여기 들어진냐? 메미로데던데다. 가나고 이리야 보고 유비로 대야르만도고 나카마다 진동난 지어바비. 봉노 여쿠 진동니라 오다다 간다인도 코바리. 다 디그니 노송보. 오다다 가다이 오다다 소라 아피야오 가다이 소라 아와이 아와 다비 오다다 가다이 고 야만로 비엔예 아피야오 아와이 아와 디로야 아피야오 아와이 아와 다비 여기로 아피야오 아와이 아와 고 장비로 담만디 야 تماندی گلے پھر آن پا مولا چین دوں لانا دیکھنے دو دی یا میاں دو نی لے چین میاں تا پھر پھر یا وائن وائن مان دے لے پا مولا نمائی سورا شیئے پری گاما نمائی شیو زوان پین سین نا پا ဥက္ကဟ နမိတ် ပရိပါက နမိတ် ဆိုပြီးတော့ နမိတ် 3 ပါးရှိတယ် နမိတ် 3 ပါး ဘုံတော် ဝိပဿနာ တရား ကြည့်ရင် ဉာဏ်စဉ် တက်တယ်လို့ ကတိုင်း တွေ ကျင်းတဲ့ အခါမှာ လည်းပဲ ကတိုင်း စဉ် ပေါ့ ကတိုင်း ရဲ့ တမန်တိ လည်းပဲ ဒါပြင် ဘုံတော် အဲ့ဒီ နမိတ် 3 ပါး အပိုင်း 3 ပိုင်း နဲ့ ရှိတဲ့အနေနဲ့ ပထမ ဘန်း ကို ဘလောက်မှ ဖြတ်မလဲ ဇာလိုတော့ တိတိ ကြကြ ပြောထားတာ တော့ မရှိဘူး ဝိပဿနာ လို့ ဘယ်ဟာ ကို သိရင် တော့ ဘယ်ဉာဏ် အဲ့ဒီလို့ တိတိ ကြကြ တော့ မရှိဘူး generally ရေပုံ ရ တော့ ယူပြ ဆိုတော့ ပထမ အဆင့် ကို ဘုံဘုံ တော့ ကတော့ မြေလုံး တွေ မှိုက် လိုက် တော့ လဲ أري أفيون أقوى غليغ وشنشن لين لين مين نيبي سوين بطمع السن بري كما نمائي بيسون لين لو فمولو رو أري لو ثمع لكي يوغي رو يخو سوين زايو غليغ وشي بي رو أفيو لو لو أري أفيو لو لو نين مو دي سيده ما سوي بي رو مين لون مائك دولي أرى لين مين نيا သဇောယေ ပရိကမ္မ နမိတ် ပြည့်စုံပြီ သောက်ဆင့်မှာ ပထမ အဆင့် ပြည့်စုံသွားပြီ လို့ ဒီလို အကျဉ်းဖြင့် သတ်မှတ်လိုက်တယ် ပေါ့ အကျဉ်းဖြင့် သတ်မှတ်လိုက် ဒုတိယ အဆင့် ကတော့ မြေလုံး ထဲမှာ မြင်နေတဲ့ ဒီ ကတိုင်း အဝိုင်း အဝန်း ကို ก็ดูรอจ่อดิกะซ้าน่ะบ่โลกะซ้าบ่เลยซอดิกะต้ายอวัยวะก็กวนเมียนในอวัยอภิญญาอกั่วกะเลยไอ้อกั่วกะเลยโหมาไอ้แท้เน้นๆเลยจี้อ๋อตัวก็ไส้กะเลเนี่ยพันซิงกวนเมียนในอวัยวะกะเลโหมาดีแท้เน้นๆจี้บ่ซิอะตากะเลเพี้ยนเพี้ยนอยู่ล่ะเพี้ยน ဒီအဝိုင်းဝန်းကလေးဒီချက်ကြီးပါစေ။အကြီးပါစေလို့အာယုံပြုတ်ပြီးတော့သူကဟောစိတ်ကလေးနဲ့ဖြန့်ယူလိုက်တယ်။အဲ့ဒီလိုဖြန့်တဲ့အခါမှာလည်းပဲသူကပြဿနာကဘာရှိပြန်လဲဆိုတော့ဒီလိုချင်တဲ့ဇိုးတွေများရင် လိုချင်တဲ့ဇိုးတွေများရင်ပြင်ဖို့ဆိုတဲ့ဇိုးတွေများရင်တူကမရပြန်မရတဲ့အပြင်ဘာသွားဖြစ်လဲဆိုတော့ကိုယ်မှမြင်နေတဲ့အဝိုင်းကလေးတော့ပျောက်ကိုယ်မှမြင်နေတဲ့အဝိုင်းကလေးတော့ပျောက်သွားပရမတ်ကိုမြင်နေတဲ့အဝိုင်းကလေးကအဲ့ဒီမှာဇိုးတွေပါပြီးတော့ပြောရရင်တမန်တိပြည့်ပြီးတော့ဟိုဒီကတိုင်းဝန်းကြီးဖို့နေနေသာသာကိုယ်မှရှိတာလေးတော့ပျောက်သွားတယ်
ဒါဆိုရင်ဘာလို့ရတယ်လဲစိတ်ကလေးကအေးချမ်းချမ်းထားပြီးတော့နည်းနည်းလေးဖြန့်ယူရတယ်အရှင်နေမကောင်းရင်ဖြန့်နေတော့မဖြန့်ပဲနဲ့ဒီအဝါဖြူဘောပဲအဖြူလို့ပြန်ကြည့်အဖြူဖြူလို့ပြန်ကြည့်အဖြူဖြူလို့ပြန်ကြည့်ပြီးတော့ဟောက်ပြီးပိုင်းပြီးဆိုရင်နည်းနည်းကလေးပြန်တိုးယူတိုးယူတိုးယူလို့နည်းနည်းရှင်နေမကောင်းရင်ပြန်တော့ဆောင်အရင်မတိုးရအရင်တိုးလိုက်တာနဲ့အဲ့ဒါတမန်တိပြည့်ပြီးတော့ရှိတာလေးပါသွားတာတခုမှမကြံတော့အဲ့ဒီနောက်မှာတတိကလေးတော်ထားရတတိကလေးတော်ထားရဒါဆိုရင်ဘုဘုတော်အဓိကဗရာဏကတော့ကိုယ်ဝိုင်းထားတဲ့အဝိုင်းကလေးကိုမျိုးလုံးထင်းမှထင်ချအောင်ဆွေးနေဖို့အဝိုင်းကလေးဆိုတာလေစာရွက်အနေထားလောက်မဟုတ်တော့ပတိချာကြည့်တယ်အဲ့ဒီနောက်မှာတိမ်တိမ်မွေ့မွေ့ကလေးဖြစ်ပြီးတော့ဒီအဝိုင်းကလေးကမျိုးလုံးထင်းမှကြံပြေးတယ်ကြည့်ဖန်များရင်တော့ကျန်တယ်ယောဂီတို့ကနည်းနည်းလေးလောက်ပြီးတော့ရရှိတဲ့ဇောကများတဲ့အတွက်ကြောင့်အဲ့ဒီမှာပြဿနာတက်တယ်လောက်တာက5မိနစ်ဖြစ်ရှင်တာကဒုတိယဇန်လရရှိနေအဲ့ဒါဘုံဘုံတို့လည်းအဲ့ဒီထိမှပါတယ်လောက်တာနည်းနည်းရရှိတာများများထောက်လိုက်ရင်အဲ့ဒါတလို့ရဆရာကကအဝိုင်းတွေကိုဖြန့်တဲ့အခါဘာတွေ့လဲဆိုတော့ကွာတော့အဝိုင်းကလေးနဲ့ဟောက်နေတာအရင်ကအဲ့ဒါအဝိုင်းကိုဖြန့်ပြီးတော့တလောကလုံးဖြူပွေးအောင်ပို့လေသူဟောက်ပြီပေါ့ဆရာကြီးလှုပ်လိုက်တာနည်းနည်းလေးဖြန့်လိုက်တာနဲ့မသိဘူးရှေ့ကတိုးတိုးတော့နောက်ပြန်လေ့ကျတာဘာမှမရှိတော့ရှေ့မှတိုးသွားတာကစိတ်ကူးရင်ပြီးတိုးသွားတာတကယ်အဖြူမဟုတ်ဘဲနဲ့အဖြူပဲအဖြူပဲဆိုစိတ်ကူးရင်တိုးသွားတာတကယ်တော့မဟုတ်ဘူးလွေးလွေးနေတယ်ဒါဆိုရင်ယောဂီတော်အဲ့ဒီနောက်မှာသတိထားစရာကအဝိုင်းကလေးကိုဖြန့်တဲ့အခါမှာတင်းတင်းလင်းဖြန့်ကြည့်ဖြန့်တဲ့အခါမှာတစ်စောင်းတစ်ဖက်ပေါ့တော့အညီညာဖြန့်ရမယ်ဒီလောက်လောက်ကြီးတဲ့အဝိုင်းကလေးဆိုဒီလောက်ဒီလောက်ဒီလောက်ညီညီညာညာဖြန့်ရမယ်လာကလေးကြီးလာတယ်ဖြန့်ကြည့်တော့ရှင်နေမကောင်းရင်ခဏလေးရပ်ပြီးတော့ဟောဘက်မူရင်းကိုပဲပြန်ကြည့်ကောင်းကောင်းတယ်ဆိုရင်တင်းတင်းလင်းပြန်ဖြန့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 ်အဲ့လိုဖြန့်မှုအာကောင်းလာပြီဖြန့်နိုင်တဲ့အာကလေးကောင်းလာပြီကိုလိုခြင်းတလို့ဒီအဝိုင်းဝန်းကိုဖန်တီးလို့ရပြီဆိုရင်ဒါဘုန်းဘုရားကတော့ဒုတိယအစင်ဥက္ကဟနမိုက်လို့ဒီလိုသတ်မှတ်ထားတယ်ဒါတော့ဘုန်းဘုရားသတ်မှတ်ကြည့်တာပေါ့ကိုယ့်ကိုယ်ကအပိုင်းကလေးပိုင်ကြည့်ဒါပေမဲ့တခုကဘာရှိလဲဆိုတော့ဥက္ကဟနမိုက်ကိုရောက်စေကမြေလုံးထဲမှာအဝိုင်းကလေးထင်ရှားနေစေကဘူးယံဖန်ယံခါတော့စာရွက်ကိုပြန်ကြည့်ရစာရွက်ကိုပြန်ကြည့်ရအဲ့ဒီမှာပြဿနာတစ်ခုကဘာရှိပြန်လဲဆိုတော့စာရွက်ကိုပြန်ကြည့်နေခြင်းဒီအဆင့်နိမ့်နေလို့ထင်ပြီးတော့စာရွက်မကြည့်တော့အဝိုင်းဝန်းကိုမကြည့်တော့ဘူးဒါကြီးကြည့်နေရခြင်းဒီဒါအဆင့်နိမ့်နေသူကအဆင့်နိမ့်နေလို့ဖြစ်သွားတယ်မကြည့်တော့မကြည့်တော့ဒီနမိုက်ကိုယူနိုင်မှုစွန်းအားနမိုက်ဆိုတာဒီအဖြူတော့ယူနိုင်မှုစွန်းအားသည်နည်းနည်းနေလာကိုကအမြဲတမ်း24နာရီလုံးလုံးတည်းအဖြူကိုပဲအာရုံပြုနေရင်ကိစ္စမရှိဘူးတကယ်မှ2နာရီကြည့်မယ်3နာရီကြည့်မယ်မလုံတော့ဘူး4-5နာရီကြည့်မယ်မလုံတော့သေးဘူး24နာရီလုံးလုံးအာရုံပြုနေရင်တော့စာရွက်မကြည့်ရင်လည်းရတဲမှာတဏှာတဏှာလောက်ကျင်းတဲ့ပုဂ္ဂိုလ်ကမြေလုံးမိုက်ထားတော်လဲအဖြူရောင်နမိုက်ထင်စေကမူအခါအားလျော်စွာအဖြူရောင်ကတိုင်းအဝိုင်းအဝန်းကိုပြန်ကြည့်ရပြန်ကြည့်တော့ဘာဖြစ်တယ်လဲကိုယ့်ရဲ့လမ်းကြောင်းပေါ်ပြီးတော့မြန်ဆန်တာကိုတွေ့ငါတို့အစင်းကမြင့်သွားပြီဥက္ကဟနမိုက်ထိရောက်သွားပြီငါဓာရီမလို့တော့ဘူးဆိုပြီးတော့ဘေးကိုတော့မဖယ်ထားဘူးအဲ့ဒီနောက်မှာကိုယ့်ကိုယ်ကိုဘဝင်ကလေးမြင့်ပြီးတော့အဲ့ဒီလိုအဝိုင်းဝန်းကိုဘေးကိုဖိထားခြင်းကြောင့်တစ်ဖက်မှာလည်းကိုယ်က24နာရီတမန်တိကမဆက်ဆက်နိုင်တော့အဲ့ဒါအဖြူရောင်ရှိတာလည်းပျောက်တာပဲအဲ့ဒီနောက်မှာပျောက်ဖို့အကြောင်းတစ်ခုရှိတယ်ပေါ့ဒါဖြင့်အဲ့ဒီဥက္ကဟနမိုက်ကနေဒီနမိုက်ကတိုင်းအဝိုင်းဝန်းကိုလိုချင်တယ်လို့ကစားလို့ရတယ်က
ကဇန်းလိုရပြီဆိုတော့ဒါပေမဲ့ဇန်ကတက်လို့မရသေးဘူးဇန်ကိုတက်ဖို့အတွက်ကြာတော့တဲ့အဖြူရောင်ကဇန်းတော့ရပြီဒါပေမဲ့ဇန်မဖြစ်သေးဘူးအဖြူရောင်နမိုက်ကိုပိုင်နေဆိုတဲ့အဆင့်ပဲရှိသေးတယ်ဇံကိုတက်ဖို့အတွက်တဏှာထဲမှာစိတ်ကလေးပြီးတည်နေရမယ်ကန့်နေရအခုဒီဘုမုတော်ကနမိုက်ကိုကစားလို့ရတယ်တော့တော့တည်နေတာမဟုတ်သေးဘူးကန့်နေတာမဟုတ်သေးဘူးပိုင်တာပဲရှိသေးရနည်းနည်းလေးဒီနမိုက်ကိုပိုင်တာပဲရှိတယ်လိုချင်တယ်လို့ပြုပြင်တာပဲရှိတယ်ဒါပေမဲ့တကယ်တည်ပေးပါဆိုရင်မတည်နိုင်သေးဘူးဒါပြန်ဘာလုပ်ရသလဲနမိုက်ကိုလည်းပိုင်ပြီးဘလို့မှဒီနမိုက်အဝိုင်းဝန်းအဖြူရောအဝိုင်းဝန်းကြည့်ရှင်ကြည့်လို့ရတယ်သိရှင်သိလို့ရတယ်ဒါဆိုပိုင်သွားပြီပိုင်သွားပြီဆိုရင်အလေကတည်းဥက္ကဟနမိုက်ပြည့်စုံသွားပြီနောက်ဆုံးဖြစ်တဲ့ပရိပါကပရိပါကနမိုက်ကိုတက်ဖို့အတွက်ကြတော့ဒီပိုင်နေတဲ့ဒီအဝိုင်းအဝန်းကိုတဏှာလေးကိုစူးစိုက်ကြည့်ပြီးတော့ဒီအဖြူရောအဝိုင်းအဝန်းလေးကိုစူးစိုက်ကြည့်ပြီးတော့အဲ့ဒီမှာကြည့်တဲ့အခါဘာလို့တလဲဆိုတော့ရရှင်တဲ့ဇောဖြုတ်ရတယ်။နံပါတ်၁ဇံကိုရရှင်တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဇံမရတော့ပြဿနာကဇံရရှင်တဲ့စိတ်ကလေးဖြောက်ဟောဖြစ်ရှင်တဲ့ဒီဟာဖြစ်ရှင်တယ်ဆိုတဲ့စိတ်ကလေးကိုဖြောက်ဖြောက်ရမဖြောက်ရင်မရတော့ဘုဂတော်အရင်ကမြေကတိုင်းကိုအကြာကြီးအရှင်ကြာကြီးကျင့်ခဲ့မဟာဗုဒ္ဓမြတ်ဆရာတော်ဘုရားကြီးကလည်းမိန့်ထားတယ်ဟေ့မြေကတိုင်းကြည့်ရင်ဒီလိုဒီလိုမြေလျှော့မိုးပြန်ခွာအရာကြီးသဘောကျမြေကြီးကလည်းဖောက်ပြီးသွားကျင်တာကျွတ်တော့ကျွတ်တော့သွားကျင်တာမြေကြီးကဖောက်ပြီးတော့အဲ့ဒါနဲ့ကိုကဓာလိုကျင်တာလိုကျင်တော့ဘာဖြစ်လဲလောဘကကန့်နေတယ်ဇောကကန့်နေတယ်ကတည်းကဝိုင်းဝန်းကရှုရတာအဆင်ပြေပေမဲ့နောက်ဆုံးအဆင့်ကျတော့အဲ့ဒီနေ့မှထစ်နေတာဇိုးမချလို့လိုချင်တဲ့ဇိုးနဲ့အလုံးလုံးတယ်ဒါပြန်နောက်ဆုံးဘယ်လိုလုံးလိုက်မှအဆင်ပြေမလဲဆိုတော့ဒီလိုချင်တဲ့ဇိုးလေးဘာမှမရှိတော့ဘူးဇံလေးမလိုချင်တော့ဘူးဘာမှမရရှင်တော့ဘူးငါဒီနေ့မှနေရချင်းဒီအေးချင်းလေးဒီစိတ်ကလေးတစ်ခုလေးထားမှလိုချင်တာပြန်ရောက်မဟုတ်ရင်မရောက်တော့အခုလည်းပဲယောဂီများအဲ့ဒီတော့နမိုက်တွေကမြုပ်မြုပ်ကစမ်းနိုင်တဲ့ယောဂီရဲ့ပြဿနာကဘာရှိမလဲဟိုးဇံကိုလိုချင်တာဇံကိုလိုချင်တဲ့ငန်းဒီလိုလောက်နိုင်တယ်ဆိုတဲ့အတ္တမာနရှိနေတယ်အဲ့ဒီတော့မှကိလေသာတွေတက်ပြီးတော့မတော်တော့ပြန်ဘူးထစ်နေတယ်ဒါပြန်အဲ့ဒီနမှာအဲ့ဒီယောဂီတိလိုရှင်ရရှင်တဲ့ဒီဇိုးတွေအကုန်ပြန်ဖြောက်ဘာမှမထားလို့မရတော့ဇံရရှင်တာလည်းမဖြစ်ရတော့ကိုကိုကိုဟောငါတော့ဒီလိုလောက်နိုင်နေဆိုတော့အတ္တမန္တန်လည်းမထားရဘူးစိတ်ကလေးကိုအေးချမ်းချမ်းနဲ့ဒီအဖြူရောကတိုင်းအဝိုင်းအဝိုင်းဝန်းကိုပဲအာယုန်ထဲမှာပေါ်နေတဲ့အဲ့ဒီရှင်ကြတော့စာရွက်အခုမလိုတော့ဘူးအာယုန်ထဲမှာပေါ်နေတဲ့ဒီအဖြူရောအဝိုင်းဝန်းကိုပဲစိတ်ကလေးတင်အဲ့ဒီအဝိုင်းဝန်းထဲမှာအဖြူပဲလို့သုံးသပ်ပျော်ပျော်ရွှင်ရွှင်ရှိရမယ်စိတ်ကလေးအေးအေးချမ်းချမ်းရှိရမယ်တည်တည်ကြည်ကြည်ရှိရမယ်အဲ့ဒီအနေထားဒီအဲ့ဒီလိုတည်ရင်ကြည်ရင်နေတဏှာကြီးလောက်သောအရှင်ကိုဘလို့ထိုးလို့ထိုးမှမသိရောခဏလေးဖြစ်သွားတယ်ခဏလေးပဲဖြစ်သွားခဏလေးပဲဖြစ်တော့မြန်မြန်ပြီးသွားတော့မြန်မြန်ပြီးသွားတယ်မဟုတ်ရင်ရှင်တွေကအရင်ကြာဇန်ဆိုင်နဲ့နေရင်တော့ရှင်တွေခဏပဲကုန်သွားတခါတခါယောဂီတို့ကဘုန်းဘုရားကသင်ရင်တော့မှကိုယ်ကဒီဇန်ဆိုင်မဝင်ဘူးသင်သာသင်နေရအာယုံကမရတဲ့အချိန်ကျတော့တဏှာကြီးထုတ်ဖို့မနည်းကြည့်ရ။နာယီတော့နောက်ပြန်သွားလာမသိပြန်ပြန်ကြည့်။အေးနာယီရှေ့သွားတာနောက်သွား။ဘာလို့ဆိုတော့ဇန်စိတ်မဝင်တဲ့အတွက်ကြောင့်ကိုကိုယ်တိုင်ကဒီစိတ်ကလေးတမန်ဒီကလေးကောက်ကောက်မဝင်တဲ့အတွက်ကြောင့်ကြာရည်လို့ထင်။ဒီဘုံမှာမျိုးပြီးတော့ပါမသော။တခါတခါကိုဩဒါတကတိုင်းကိုသိရင်တော့မှ
တချို့သောအရှင်ကြီးမှာဆိုရင်ကြာသလိုဖြစ်နေတဲ့စိတ်ကကြာသလိုဖြစ်တခါတခါလေးခဏလေးပဲဓမ္မတစ်ခုကမေတ္တာပို့တာနဲ့ဂုဏ်လိုပွားရင်တော့မျက်လုံးနဲ့မှတ်ပြီးတော့သင်္ချန်အာယုံပြီးရတာဖြစ်တဲ့ဉာဏ်ဇန်စိတ်ကလေးကရှင်းရှင်းဝင်သွားတာရှင်းရှင်းဝင်သွားတော့တခါတခါ၅မိနစ်လောက်ပဲမေတ္တာကလေးပို့မယ်လို့ထင်ပေမဲ့ရုပ်ပြီးတော့တွေ့နာယီဝဲလေးဒီကဖြစ်ဖြစ်သွားခဏလေးတော့ပဲထင်လိုက်တာဒါမြင်အဲ့ဒီလိုဇန်စိတ်ဝင်သွားတဲ့ပုဂ္ဂိုလ်ဒီကြာတယ်လို့မထင်တော့ဘူးတဏှာကြီးလောက်တော့အရှင်ဒီမိမိအတွက်ခဏလေးပဲဖြစ်သွားတယ်ခဏလေးပဲဒီလိုပဲဖြစ်သွားတယ်ဒါပြေအဲ့ဒီပုံမှာတည်တည်ငြိမ်ငြိမ်အေးအေးချမ်းချမ်းငြိမ်ငြိမ်တက်တက်ပျော်ပျော်ချမ်းချမ်းစိတ်ရောကိုယ်ရောသက်သောသက်သာဖြစ်နေရခန္ဓာကိုယ်အနေထားလေးလိုလာပြီးဘက်ကလေးကုန်းပွားပြီးတော့လုံနေလို့မရတော့တယ်မလင်ခွေတာကဇဖေဖက်လက်ပေါ်ညာဖက်လက်ထားတာခန္ဓာကိုယ်ကဇမိမိစိတ်မိမိသဘောနဲ့ထိန်းထားလို့မရတော့ကောကထိန်းထားရင်ဇံဝင်စားလို့မရတော့ဘူးပုံစံတကျဖြစ်နေရခါကလည်းကုန်းပွားဖြစ်နေလို့မရဘူးဘိုက်ကဘိုက်ကြီးကလည်းခေါက်နေလို့မရဘူးဘိုက်ကြီးခေါက်နေရင်အသက်ရှူရတာအဲ့ဒီမှာတောင်းတထစ်တယ်တောင်းတထစ်တဲ့အတွက်ကြောင့်တမန်တိကလေးပြည့်ပြည့်တော့ဟိုဘက်ကဇံကနေလျှော့စင်းတဲ့လီတော့ဖြစ်တာဒါကြောင့်ယောဂီတော့ဇံဝင်ဇံမဲ့ခန္ဓာဇံခန္ဓာဆိုပြီးတော့ယောဂီတော့ဟောအစပိုင်းမှာနည်းနည်းလေးတော့ပြောခဲ့တယ်ဇံခန္ဓာဆိုတာစနစ်တကျအနှံ့ရှက်ကင်းစွာဖြစ်နေရဝိပဿနာမှကြတော့ခန္ဓာအနေထမလို့ဝိပဿနာကမလို့အရင်နေလေးဖော်ဝင်စားလို့ရတယ်ထိုင်ရင်းနေလေးရတယ်ဒူးထောင်လို့ရတယ်ရှည်တော့ထောင်လို့လေးရတာဒီဘက်ဇံကြတော့မရတော့ဘူးခန္ဓာကိုယ်အနေထားကစားစနစ်ကြဖို့လိုလာပြီကိုကဝတိဘောအလေးအကျင့်ကောင်းသွားရင်တော့ဘလို့နေနေပို့အလေးအကျင့်ကောင်းသွားတဲ့ပုဂ္ဂိုလ်ကလည်းခန္ဓာကိုယ်အချလိုက်တာနဲ့ဒိုင်းဆိုတခါလေးပုံစံကကြာပြီးသားဒါပြခန္ဓာကိုယ်အနေထားနဲ့စနစ်ကြဖို့လိုလာပြီစိတ်ကလေးကလည်းအေးချင်းချင်းနဲ့ကိုရုပ်စိတ်ရုပ်အေးချင်းနေတဲ့ရှိန်အဲ့ဒီမှာဇံအင်္ဂါတွေဖြစ်ပေါ်လာနိုင်မြေဝိတ္တအဖြူရောင်နှမိတ်ပေါ်မှာစိတ်ကလေးကအလိုလိုဆိုတာမိမိကတမင်ကိုအရင်ကတော့အတင်းကတ်ထားရတဲ့အနေထားမျိုးမဟုတ်တော့အလိုလိုပဲသက်ဝင်ကတ်ရောက်နေတာဒုတိယတလုံးကဝိဇာရအဖြူရောင်နှမိတ်ပေါ်မှာမိမိကတမင်အားထည့်ပြီးတော့သုံးပတ်နေရတာပေါ့ဗျာသူ့ဟာတော့သုံးပတ်သွားအဲ့ဒါအရင်ကတော့ကိုယ်ကလုံတာအခုကြတော့ဇံဝင်နေတဲ့ပုံပေါ်ကြတော့စိတ်ကလေးကသူ့လုံသူ့လုံသွားတာဇံမရခင်ကိုယ်ကလုံရတာဇံရသွားရင်သူ့ကလုံသွားတာပိတိအဲ့ဒါလေးကိုကြည့်နေရတာစိတ်ကပျော်ရွှင်မှုသူ့ဟာသူဖြစ်နေတယ်ဒုက္ခစိတ်ထဲတွင်အေးချမ်းနေသည်ဥပ္ပခာကက်ကတံအဖြစ်ရောနှမိတ်ပေါ်မှာစိတ်ကလေးကကောင်းစွာတည်နေသည်တရားနေရသောစိတ်ကလေးလွင့်မသောတွေးလိုတဲ့စိတ်ကလေးလည်းမရှိဘူးကျန်တာဘာမှတတိမရဘူးဇံဝင်ဇံနေတဲ့အရှိမလာတာလည်းမသိဘူးထုံတာလည်းမသိဘူးကြာတာလည်းမသိဘူးအရှိလည်းမရှိဘူးနာရီလည်းမရှိဘူးအဲ့ဒါဒီဇံဝင်ဇံနေတဲ့အရှိဇံစိတ်နဲ့နေတဲ့အရှင်ခန္ဓာကိုယ်လေးတတိမြောက်ဘာမှကောတတိမရအဖြူရောင်ဆိုတဲ့ဒီအယောင်ကလေးနမိတ်ကလေးတစ်ခုကိုပဲသိတယ်ဒါဒီပထမဇံဝင်ဇံနေတဲ့ပုဂ္ဂိုလ်ရဲ့အင်္ဂါဒါဆိုရင်ယုတ်ပြီးတော့ယခုဘုံဘုံတော့အဖြူရောင်ကတိုင်းနဲ့ပတ်သက်လို့နမိတ်သုံးမျိုးရှိတဲ့နဲ့ပထမအဆုံးနမိတ်အောင်မြင်ဖို့ယောဂိမြတ်စာရွက်ကိုအဝိုင်းအဝန်းကိုဖုံးဖို့တော့လမ်းညွှန်ပေးထားတဲ့အတိုင်းမိမိနဲ့ဘလောက်တိဆိုရင်အစဉ်မြင်မလဲတထွားတထွားကြောကြောတော့ပေါ့အဲ့ဒါလေမျက်လုံးဒီလိုစောင့်ကြည့်နေရင်ညောင်းတယ်မို့နေရရင်လည်းညောင်းတယ်တစ်တစ်မလို့ဟိုဘက်ဒီဘက်မစောင့်စင်နဲ့ညောင်းတယ်တစ်လူရောတစ်စာရွက်ရောတစ်ပဲအဲ့ဒီလိုထားပြီးတော့
ဒီအဖြူရောင်အဖြူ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 လို့ပဲကြည့်စိတ်ကလေးကလည်းဟိုးအပြင်ဘက်တော့အဝိုင်းဝန်းရဲ့အပြင်ဘက်တော့မထွက်စင်နဲ့အဝိုင်းဝန်းထင်မှရှိနေရင်လုံလောက်တယ်အဝိုင်းဝန်းတော့အဝိုင်းဝန်းရဲ့အပြင်ဘက်တော့မထွက်စင်နဲ့ဒီကရုပ်ပြီးတော့ဘုခုံးမိုးတော့ဝိုင်းထားတဲ့အဝိုင်းဝန်းဟာရုပ်ပြီးတော့အတွက်ကြီးနေရင်အဲ့ဒီတဲ့နေနေသေးမယ်ဆိုရင်သေးလို့ရအဲ့ဒီတဲ့သေးမယ်ဆိုရင်သေးလို့ရတယ်ယောဂီတို့အတွက်ဟိုဘက်တော့ဒီဘက်တော့လည်းနည်းနည်းလေးဝေးသလိုထင်နေရင်ကိုယ်ကစိတ်ကိုနိုင်နေဆိုရင်စိတ်ကိုနိုင်နေဆိုရင်ဒီလောက်သာချလိုက်အဲ့ဒါကိုမထွက်စင်နဲ့စိတ်ကိုအတင်းပေါ့ဒီလောက်လောက်လေးတော့ထားလိုက်ရအစမ်းကြည့်ဖို့စမ်းကြည့်ဖို့ဒရဏထားပြီးတော့ဒီဝန်းကမထွက်စင်နဲ့ဒီမထွက်စင်နဲ့ဒီမှဒီမှဖြူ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 လုပ်လို့ရစိတ်ကနည်းနည်းပိုင်တဲ့လူယောဂီရဲ့အတွက်မပိုင်ရင်တော့ခက်ကြီးကြီးပေါ့ဒီဘောဇာရဲ့ဒီလောက်ပေါ့ဒီလောက်ပေါ့ဒီလောက်ဒီလောက်ဆိုရင်တော့တော်တော်များနေပါပြီအားလုံးအတွက်တော့လုံလောက်တယ်တချို့ဒီထက်ထွက်တဲ့ပုံကကြတော့သကောဝိုင်းတော့ကိုကြီးရတယ်သကောဝိုင်းဆိုရင်ဘုမ္မတော်တာဧတရိဇာရွဲ့ဧတရိဇာရွဲ့ထဲတော့ကြီးဦးဒါပေမဲ့ယခုယောဂီတို့ကတရားဓမ္မကိုတရားဓမ္မတွေကျင့်သုံးနေတဲ့ယောဂီဖြစ်တဲ့အတွက်ကြောင့်ဒီစာရွေးအဘောစာရွေးလို့ဆိုရင်တော်တော်လေးလုံလောက်ပါတယ်။အဲ့ဒါတော့မှနည်းနည်းလေးကြီးတယ်လို့ထင်နေရင်အဲ့ဒီဟာကို၄ဘိုင်းပြန်ပိုင်းပြီးတော့စံကြည့်။ပို့ပြီးတော့အစဉ်ပြေတာတွေ့ရလိမ့်မယ်။အဝိုင်းဝန်းနဲ့ပတ်သက်လို့တော့ဟောဘလောက်ကြီးရမယ်ဘလောက်သေးရမယ်တော့မပြောထားဘူး။ဒါပေမဲ့အကြီးဆုံးကတော့စိတ်ပြန့်လွင့်နေဆိုတဲ့ပုဂ္ဂိုလ်ရဲ့အကြီးဆုံးအဝိုင်းဝန်းကတော့သဘောဝိုင်းထက်တော့မကြီးစင်နဲ့ပေါ့သေးတာကတော့ဘယ်လောက်သေးသေးအစဉ်ပြေအနေတော်လေးပေါ့ဒီလောက်တော့သေးရင်ကိုလည်းအစဉ်ပြေဒီလောက်တော့ကြီးထားရင်လည်းတမန်တိရှိတဲ့လူအတွက်ဒီနောက်ကမထွက်စင်နဲ့တခါလေးအဲဒီတော့စိတ်ကလေးကို train လောက်လိုက်ရင်လက်ကျင်ခံလောက်လိုက်ရင်အဲ့ဒါဘာဖြစ်လာမလဲဘလို့အစပြောလာမလဲခုယုတ်ကြီးတော့ရှောက်တော့ပါပဲစာရွက်ကစာရွက်လို့မဟုတ်ပဲနဲ့နေနေသိမ့်သိမ့်မွေ့မွေ့ဖြစ်ပြီးတော့ဟောတပြင်းလေးလုံးလုံးဘာလုံးလုံးပေါ့ဟောဘုံလို့တိုင်းတော့ဥပ္ပမမနိုင်တတ်ညီညီညာညာလေးပထမတော့နေနေလှောက်လာမယ်လှောက်လာကနေတော့ညီလာမယ်ညီပြီးတော့စာရွက်လို့အဖြူလေးမဟုတ်တော့ဘူးသူကအဖြူရောင်ကလေးတစ်မျိုးဖြစ်လာအဖြူရောင်ကလေးတစ်မျိုးဖြစ်လာဘုရားဆောင်တဲ့မှာထည့်ရထတာကတော့အဖြူရောင်သည်တဲ့ပင်လေထွတ်တယ်ပင်လေထဲမှာညီသက်ရှုံးမွေးသောလမ်းလှိုင်းတွန့်များခဲ့သောဖြစ်ပေါ်လာတတ်၏မိရောင်လေးများပြေးလွှားနေသလိုလည်းမြင်လာတတ်၏ဒါကတော့အကျဉ်းဖြစ်နေရတာကိုယောဂီတော့ကိုယ်တိုင်တွေ့ပြီမနေ့ကလည်းကျင့်ဒီနေ့လည်းကျင့်တော့ကိုယ်တိုင်တွေ့လိုက်ပြီအဲ့ဒီသဘောပဲဟောဒီမှာတော့ပင်လေလှိုင်းကျွန်းလို့ဝီးရောင်လို့ဆိုတော့အဲ့ဒါမျိုးမပေါ်မရှင်းတော့ကြည့်မနေနဲ့ဒါကတော့သဘောတရားရေးထားတယ်ဒုံနဲ့ဒူးလည်းမတူပေါ်လာတာကဒုံနဲ့ဒူးအယူဆလည်းမတူပေါ်လာတာကတော့အတူတူပဲသို့တော်လည်းပဲဒူးကတစ်မျိုးပြောမယ်နောက်ဒူးကနောက်တစ်မျိုးပြောမယ်အဓိကတော့ဒီသဘောလေးတူနေရင်ရဒါဆိုရင်အဲ့ဒီလိုအဲစာရွက်ကလေးကလှုပ်လာမယ်အနေထက်ဒီပေါ်ခါလာတယ်နည်းနည်းလှုပ်လာမယ်နောက်ပိုင်းအဲ့ဒါတကညင်သက်ပြီးတော့တကက်ဖြူဖွဲနေတဲ့ညင်ညင်ညာညာဖြစ်နေတဲ့အဝိုင်းဝန်းကလေးဖြစ်လာတယ်အဝိုင်းဝန်းကလေးဖြစ်လာတယ်တချို့ဆိုရင်အဲ့ဒီကနေအယောင်ဖက်တော့တော့ပြောင်းလာအယောင်နေတော့အယောင်တော့မြောင်းရင်မလိုက်နဲ့ကြံတဲ့ခါလာတယ်ပေါ်လာရင်အဲ့ဒီခါလာတယ်ကတော့မอยู่နဲ့တော့ကိုယ်ကအဖြူကိုသွားနေတယ်အဖြူကသွားနေတာဖြစ်တဲ့အတွက်ကြောင့်ကျင်တဲ့ခါလာတွေပေါ်လာရင်အဲ့ဒီခါလာတွေကိုပေးကျင်တဲ့အာယုံတွေပေါ်လာရင်ပေးယုံနာအိစ္ဆဒုက္ခအနတ္တပေါ်လာရင်ပေးအကုန်လုံးကိုပေးအဲ့ဒီလိုပေးရအဲ့လိုပေးပြီးတော့သွားနိုင်ရင်ဒါပရိက္ခမနမိတ်ဆိုတဲ့ပရမအဆုံးနမိတ်ပြည့်စုံလာမယ်ပရမအောင်ဆုံးနမိတ်ပြည့်စုံရင်ကိုပဲယောဂီများတော်တော်လေးကိုသမန္တိကလုံလောက်နေပြီ
တတော်လေးဟုတ်ပါပြီတတော်လေးဟုတ်ပါပြီပြီးတော့ဘုရားဩဒါဒကတိုင်းတည်ဘယ်ကြည့်သွားလို့ရလဲဆိုတော့ဒီသရဏဇံတိသရဏဇံဖက်တိသူကသွားလို့ရဇာတိမှာလည်းအများဆုံးအသာဆုံးဆိုပြီးတော့အဲ့ဒီတော့ဟောထားတာတွေ့တယ်မြတ်စွာဘုရားဘုရားတကတိုင်းဒီအများဆုံးအသာဆုံးသောကတိုင်းတစ်ခုဖြစ်တယ်။ဘာလို့မြတ်တာလဲ၊လွယ်ကူလို့ခက်ခဲလို့မဟုတ်ဘူး။လူတိုင်းအတွက်အစဉ်ပြေတယ်ကြည့်ရတာလွယ်ကူတယ်။တမန်တိတီဖို့လည်းလွယ်ကူတယ်။သူကအာသာရစ်တယ်အများကြီး။လူတိုင်းနဲ့တည့်တယ်လူတိုင်းနဲ့အစဉ်ပြေတယ်အဲ့ဒီအာသာရစ်တယ်ရှိတဲ့အတွက်ကြောင့်အများဆုံးအသာဆုံးဖြစ်သွားတယ်။လူတိုင်းနဲ့မတည့်ရင်အများဆုံးအသာဆုံးမဖြစ်ဘူးဝင်လေထွက်လေဆိုရင်7မိနစ်နောက်လောက်ပါ15မိနစ်နောက်လောက်ပါဆိုရင်ဝင်လေထွက်လေကြာကြီးလောက်ပါတမန်တိကောင်းကောင်းမတည်ကြံတဲ့ဟောရောက်တည်ရောက်စိတ်ကလေးဟောတွေးတည်တွေးဟောရောက်တည်ရောက်ဟောဝင်တည်ထွက်တယ်အဲ့ဒါ15မိနစ်လောက်ပြီးသွားတာပဲတမန်တိမကောင်းတဲ့ပုံကတော့ဒီအဖြစ်ရောကတိုင်းကိုကြည့်ပါဆိုရင်ဇာရွယ်ကလေးကြည့်လို့ဒီ15မိနစ်ဟာကုန်ဆုံးစေစိတ်ကလေးတောင်အပြင်တော့မထွက်မနေတွေးရင်တောင်မှဒီဇာရွဲ့အပေါ်မှာပဲတွေးဖြစ်တော်တာဒါကြောင့်သူကလူတိုင်းအတွဲတော်တော်လေးကိုဒီအဖြူရောကတိုင်းဩဒါဒကတိုင်းကအစဉ်ပြေပါအစဉ်ပြေတာကိုတွေးရဒါပြင်ကြည့်တဲ့အခါမှာတော့အတင်းကြီးပထမပိုင်းမှာပထမပိုင်းမှာကြည့်တဲ့အခါအတင်းကြီးအားစိုက်ပြီးတော့ဒီလိုပြုတ်ပြေးပြီးတော့လည်းမကြည့်ရဘူးခန္ဓာကိုယ်လည်းတက်တောင်းတက်တာဖြစ်ရအားစိုက်ပြီးတော့ဇိုးလေးတင်ပြီးတော့မကြည့်ရအောင်အဲ့ဒီနေထားတော့စောင်းမတော့နည်းနည်းအဲ့ဒါဟိုလမ်းညွန်ပေးထားတယ်တအားကြီးဇိုးတင်ပြီးတော့အကျိုးတွေတင်းတဲ့အထိကိုအဲ့ဒီလိုလည်းမကြည့်ရဘူးတဲ့သက်တောင်းသက်သာလေးနေပြီးတော့သက်တောင်းသက်သာလေးပဲကြည့်ရအောင်ဇိုးတွေပေါင်းတော့တက်တခါတခါတောက်တင်ပြီးတော့အဲ့ဒီတောင်းထားတတ်တယ်တင်းထားတတ်တယ်အဲ့ဒါမျိုးကိုကိုယ့်ကိုယ်ကိုသတိပြန်ထားရအောင်သတိပြန်ထားပြီးတော့ကျင့်သုံးရအောင်ဒါဆိုရင်ကိုယ်ကမှုတော့ဩဒါဒကတိုင်းကျန်တဲ့အချိန်မိနစ်25မိနစ်လောက်ကျင့်သုံးကြပဲယောဂီများမိမိရဲ့ကတိုင်းအဝိုင်းဝန်းကိုယူပြီးတော့အာရုံပြုကြည့်ပါမယ်သမီးတို့ပြုလုပ်ထားတဲ့ကတိုင်းအဝိုင်းဝန်းကိုနေရာတကျပုံစံချပါမယ်တမန်တော်ခွေတဲ့ဣရိယာပုဂ္ဂိုလ်ယူမယ်ဓမ္မမောင်မိမိတို့အစဉ်ပြေတော်ယူမယ်ယူထားတဲ့ခန္ဓာကိုဣရိယာပုံလှုပ်ပြင်းခြင်းတို့မရှိပါစေနှင့်လှုပ်ပြင်းခြင်းတို့မရှိပါစေနှင့်မမြေကနာကိုဣရိယာပုဂ္ဂိုလ်သက်သုံးသက်သာယူပြီးတော့ဖြူအောင်ဝိုင်းဝန်းကိုသေရှာအာယုံပြုမိခလေးတဏျာဘက်ကိုအာယုံစိတ်ထားစိတ်ကလေးရွေ့သွားရင်တောင်မှအဲ့ဒီဝိုင်းထားတဲ့အဝိုင်းထဲကအပြင်ကိုမထွက်စေနဲ့လို့သူကစိတ်ဝိုင်းကလေးဝိုင်းလိုက်တာ
ဖေဖို့နေနေသာသာဘုရားအနာရှိမန်းတော်မသိဘူးဆိုရင်ကို့အတွက်အဲ့ဒီအဝိုင်းဝန်းသည်ကြီးနေတယ်ကြီးနေသည်ဒါဆိုရင်တက်တက်လေးဝန်းပြီးတော့တက်တက်လေးလက်ချင်းကြီးပို့ပြီးတော့တမန်တိကောင်းဒါဖြင့်ယခုကတော့ခလေးရောခလေးအဝိုင်းဝန်းကိုအာယုံပြုတ်ပြီးတော့အဖြူအဖြူလို့စိတ်ထဲမှာအချင်းချင်းအခါခါပွားများနေပါမယ်အဖြူအဖြူလို့အချင်းချင်းအခါခါပွားများနေပါမယ秘密也是个这个的路都不修路北吧秘密也是那个秘密也得送吧路都不修路北吧စေကလေးကိုလူတို့ပို့ရှုလုပ်တတ်ပါစေ။ကြီးနေတဲ့စေကလေးကြီးတော့ကြီးနေတဲ့အဖြူတော့မပါတော့ဘူးလား။ကြီးနေတဲ့စေကလေးစာရွယ်တော့ကြီးနေတယ်စိတ်ထဲမှာဘလို့များဖြစ်နေတယ်လေ။ကြီးရင်နဲ့မျိုးလုံးတွေကမတိမတားလဲဟိုဝါလာနိုင်မယ်မလုံးနဲ့ပကတိမျိုးလုံးနဲ့ကြီးပကတိမျိုးလုံးနဲ့ကြည့်တကယ်ဖြစ်ပေါ်လာတဲ့အနေထားနဲ့ကိုမျိုးလုံးကဖြစ်သွားတဲ့အနေထားတူပါလေ sorry မတူပါဘူးသဘာဝဖြစ်ပေါ်လာတာကတစ်မျိုးကောကလုံးလိုက်တာကတစ်မျိုး
ဆက်ကလေးကိုအေးအေးချမ်းချမ်းထပ်ပြီးတော့ကြည့်ပေးပါဆက်ကလေးကိုအေးအေးချမ်းချမ်းထပ်ပြီးတော့ကြည့်ပေးပကျဉ်းဉ်ကလေးနဲ့တောင်းပေးပါလိုတော့ပေါ်ရှော့လုပ်ပေးပါစိတ်ကလေးဘလို့ဖြစ်နေတယ်လဲဘာလို့အပ်တယ်လဲသမာဓိဖြစ်ဖို့ကျဉ်းဉ်လေးအကူလိုက်ရတယ်ကျဉ်းဉ်အကူလိုက်တယ်ဆိုတာသမာဓိဖြစ်ဖို့အတွက်ဒီစိတ်ကလေးကိုဒီနမိတ်ဆိုရင်ဒီနမိတ်ရဖို့လိုအပ်တဲ့အင်္ဂါလိုအပ်တဲ့စီကံဒါတွေကိုလိုက်နာကျင့်သုံးရတယ
سجلجو هي جن جن تابا كناغو زوري مكا بازيني كناغو جيلوري آتي بيرو زوري كما بازيني جوري دين بيرو مبازيني بكوني جوا بيرو مبازيني ألونغو شوشاتا مين يوم سو يوم نيانجي شيغو دون بيرو بيبي مجين مين دي سو يوم نيا مين لونغلي أدالي بوانتا مين دي سو يوم نيا مين لونغلي أدالي بوانتا يوجي مونشي يامي ويريا شي يامي تدي شي يامي تيجي مونشي يامي لودو فوشو لودا تي بينيا شي يامي تاسوي لودو بيرو اوني مالي مي جيما جا بازي تدي
သာရွယ်သိမြင်နိုင်ကြပါစေတတ္တိဤကဲ့သို့ဂုံတော်ကျေးဇူးတော်တဘောတော်တို့ကြောင့်မြမနိုင်ငံသူနိုင်ငံသားကမ္ဘာသူကမ္ဘာသားအပေါင်းတို့သည်ကျမ်းမာရှင်းသာကြပါစေတတ္တိယောဂပယတွင်ကင်းဝေးနိုင်ကြပါစေတတ္တိစေဘောဥဇာတွင်တုတ်တဲနိုင်ကြပါစေတတ္တိဘုံကံတွင်ကြီးမားကြပါစေတတ္တိသစ္စာတွင်သိမြင်နိုင်ကြပါစေတတ္တိဤကဲ့သို့ဂုံတော်ကျေးဇူးတော်တကူတော်တို့ကြောင့်မြန်မာနိုင်ငံကိုအောက်ရှောက်နေကြကုန်သောမင်းအပေါင်းတို့သည်ဤကမ္ဘာတွင်၌အောက်ရှောက်နေကြကုန်သောမင်းအပေါင်းတို့သည်နာညမေညံသဒုက္ခမြစ်စေယအရှင်းရှင်းစင်ရင်စေလိုသောစိတ်မှလောကင်းနိုင်ကြပါစေတတိနာညမေညံသဒုက္ခမြစ်စေယအရှင်ရှင်စင်ရည်လိုသောစိတ်မှလွတ်ကင်းနိုင်ကြပါစေတတိ။နာညာမညာတဒုက္ခမြစ်စေယ။အရှင်ရှင်စင်ရည်လိုသောစိတ်မှလွတ်ကင်းနိုင်ကြပါစေတတိ။ကျင့်မှန်ကြပါစေတတိ။ရှင်သာကြပါစေတတိ။ယောဂပယတွင်ကင်းဝေးနိုင်ကြပါစေတတ္တိဘုံကံတွင်ကြီးမားကြပါစေတတ္တိသစ္စာလေးပါးမြတ်တရားကိုလွယ်ကူစွာထောတွင်ရွတ်သိမြင်တော်မူနိုင်ကြပါစေကုန်တတ္တိသာဓုသာဓုသာဓုပါဗျာ